ခုကျွန်တော်ခုချွေးပြန်တယ်ခင်ဗျားတို့ပြောကြတယ်ချွေးပြန်တယ်နော်မနေ့တနေ့ရုပ်သံမှာလည်းခင်ဗျားတို့မြင်တယ်အင်ဂျီမှာအချောက်ကြီးကနေအင်ဂျီတစ်ခုဆိုးဆိုးသွားတယ်ရွှဲသွားတယ်ခင်ဗျားတို့တရီမထားပြီးလိုက်လို့နော်မတရီကအင်ဂျီတစ်ခုလုံးရွှဲသွားတယ်ခုလည်းဒါအင်ဂျီကဟိုဘာခေါ်လဲဒီရောင်ကအင်ဂျီချွေးဆိုရင်တော့မသိတာလည်းအကြောင်းမလို့ခင်ဗျားမသိတာခုချွေးရွှဲတယ်သူကပြည့်စင်ပြီဆိုလူတွေဘယ်လောက်စိတ်တော့ကပေးထားတယ်လူတွေခင်ဗျားတို့သိနေတာကျွန်တော်သိတာလူတို့ကိုစိတ်တော့ကအပေးဆုံးလက်ရှိနတ်ဆက်ခဆိုးရလက်ထက်မှာလူတို့ကိုစိတ်တော့ကအပေးဆုံးဌာနပြောပါဆိုရင်ပြည့်စင်ပြီကနံပါတ်1ဖြစ်လာတယ်ထိတ်ဆုံးကပြေးလာတယ်စိတ်တော့အပေးဆုံးပဲအဲ့လိုစိတ်ဘူးကိုဂတိကဝတ်မပေးရဘူးကျွန်တော်နောက်တစ်နှစ်ကြာရင်မီးကိုလင်းနေရမယ်အာမခံတယ်ရံမုံမလေးနေပြီးတော့ထိန်လေးနေရမယ်ကျန်တဲ့မျိုးတွေရာသီတော့ရောက်ရမယ်စက်မှုလုံငန်းတွေမီးရစီရမယ်ကျွန်တော်အာမခံတယ်မဟုတ်ရင်ကျွန်တော်ထွက်တယ်ကျွန်တော်နှုတ်ထွက်တယ်တစ်ဖွဲ့လုံးမဟုတ်ရင်ကျွန်တော်တစ်ဖွဲ့လုံးကတော့တဲ့လိုလုပ်လို့ရတယ်အဲ့လိုယောက်ျားပြပီသားသားသို့မဟုတ်လူကြီးတွေကောင်ပြပီသားသားသို့မဟုတ်တာဝန်ယူတာဝန်ခံပြပီသားသားခေါင်းဆောင်ပြပီခေါင်းဆောင်ပြပီသားနဲ့ပြက်ပြက်သားသားဂတိကဝတ်လက်စွပ်ကြီးနေတာမပေးရဘူးဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Bot Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲသိတဲ့အတိုင်းပဲ EPC ကတော့အခုတလောပါပါเนาะတော်တော်လေးကိုပြည်သူလူထုကိုဒုက္ခပေးနေတာဖြစ်ပါရဲ့เนาะအဲ့တော့အိတ်ကောင်းချင်းမေးရစားကောင်းချင်းမစားရပါเนาะအခုအဲ့ဒါတွေကပြည်သူလူထုပဲမဟုတ်ပဲねအခုဆိုရင်ဒီအစိုးရဘက်မှာရှိတဲ့ကျောင်းမင်းတို့လည်းခန်းစားနေရတယ်ဆိုတွေးရတယ်ပါเนาะအခုသူလည်းသတင်းကြေညာတဲ့အခါမှာချွေးတလုံးနဲ့ကြွညာတဲ့အပြင်ကို EPC ကိုသူဘလို့ဖဲ့ထားလဲဆိုတာကိုကျွန်တော်တို့တော်ပြီးမှ Reaction လုပ်ကြည့်ရမှာဖြစ်ပါရဲ့เนาะမကြည့်ခင်မှာကျွန်တော်တို့ခုနကမှတက်လာတဲ့သတင်းလေးကျွန်တော်ကြည့်ကြည့်မှာပါเนาะအဲ့တော့ပထမဆုံးတရင်ကတော့တတော်လေးနိုင်မြင့်ကြီးတဲ့တရင်ဖြစ်ပါတယ်เนาะအဲ့ဒါဘာလဲဆိုတော့ရဟန်းပြတ်ကြမှုကြောင့်တည်ဆုံသားသောအီယန်တပရနိုင်ငံခြားရေးဝန်ကြီးအပါအဝင်အစိုးရအရာရှိအလောင်းများကိုတည်ယူဆိုတဲ့တရင်ပဲဖြစ်ပါတယ်เนาะအဲ့တော့စိတ်မကောင်းစရာပါဘူးเนาะဒီအီယန်တပရနဲ့နိုင်ငံခြားရေးဝန်ကြီးပါဝင်တဲ့ရဟန်းပြတ်ကြပြီးတော့ဒီသူတို့နှစ်ယောက်လုံးကတည်ဆုံသွားတယ်ပေါ့เนาะအဲ့တော့ကျွန်တော် comment တွေဖတ်ကြည့်တဲ့အခါမှာတတော်လေးမြန်မာပြည်သူလူထုကဝမ်းနည်းနေတာတွေ့ရပါတယ်เนาะအဲ့ဒါဘာဝမ်းနည်းရလဲဆိုတော့ဒီကျွန်တော်တို့မြန်မာပြည်ကလူတွေကြတော့မဖြစ်ဘဲနဲ့ပေါ့เนาะဒီအီယန်ဟာလေသွားဖြစ်တဲ့ခါကျတော့သူတို့အရင်ဆုံးဥသွားတယ်ပေါ့เนาะတတော်လေးကိုမြန်မာပြည်ကခင်းနောက်ကြကြံခဲ့ပါတယ်ဆိုရေးထားတဲ့ဟာတွေတွေ့တဲ့ခါမှာဒီလေးကြီးဝမ်းလဲဝမ်းနည်းရပေါ့เนาะအဲ့တော့သူတို့ကတော့ဖြစ်စီကျင်တာတော့ဒီမြန်မာပြည်ကလူတွေပို့ပြီးတော့ဖြစ်စီကျင်တာပေါ့เนาะတောက်ကြရင်တော့သူတို့လည်းဖြစ်လာပါပေါ့เนาะဟုတ်ပြီဒီမှာဒါကတော့ဒီသမရနဲ့ဒီပြစ်ကြသွားတဲ့လေရင်ပိုင်းစားတယ်ပေါ့နော်အခုရှာတွေ့သွားပြီဖြစ်ပါတယ်နော်ရာဒီဥတုကတော်တော်ဆိုးရွားနေတာဖြစ်ပါတယ်နော်ဒီမှာတော်တော်လေးမမြင်ရတဲ့အချိန်မှာသူတို့ရှာရင်းနဲ့တွေ့တော့ပါပြီဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့တနေ့အတွင်းမှာတဲ့ AR တိုင်းမှာပြောင်းရွှေ့သွားတဲ့ရဲတပ်ဖွဲ့ဝင်100ကျော်တေဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့တနေ့အတွင်းမှာ AR တိုင်းကနေပြောင်းရွှေ့သွားတဲ့ရဲတပ်ဖွဲ့ဝင်100ကျော်ဆိုနဲတာမဟုတ်ဘူးနော်အဲ့တော့ဒီသူတို့ရခိုင်တို့ချင်းတို့ကိုရောက်သွားတဲ့ရဲတပ်ဖွဲ့ဆိုရင်အလိုတည်ဆုံသွားတာများတယ်ပေါ့နော်အဲ့လိုဖော်ပြထားဖြစ်ပါတယ်ဟုတ်ပြီအဲ့ဒီသတင်းလေးကိုကျွန်တော်တို့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်လာအောင်နော်တိုင်းကနေအချားပြည်နယ်နဲ့တိုင်းတွေကိုပြောင်းရွှေ့ရတဲ့ရဲတပ်ဖွဲ့ဝင်တွေကတနေ့အတွင်းတည်ဆုံတဲ့ရဲတပ်ဖွဲ့ဝင်100ကျော်ထိရှိလာပြီဖြစ်တယ်လို့ရဲတပ်ဖွဲ့အတိုင်းဝိုင်းကနေသိရပါတယ် ARE တိုင်းကနေပြောင်းရွှေ့ရတဲ့ရဲတပ်ဖွဲ့ဝင်တွေဟာချင်းနဲ့ရခိုင်ပြည်နယ်တွေကိုအများဆုံးပို့ဆောင်လေးရှိခဲ့လို့ရဲတပ်ဖွဲ့ဝင်တွေကဆိုပါတယ်အဓိကစစ်ဝိုင်းက ARE တိုင်းကထွက်ရင်ရခိုင်နဲ့ချင်းပဲရှိတော့တယ်အဲ့ဒါအစိုးဆုံးနေရာတွေပဲအာဏာသိမ်းကစမှာရခိုင်မှနေနေပေမဲ့အခုဆိုရင်ရခိုင်ကအကျဉ်းဆုံးဖြစ်နေတယ်ဒေသတွေအဲ့ဒီမှာအများဆုံးပဲလို့ ARE တိုင်းရဲတပ်ဖွဲ့မှာလက်ရှိတာဝန်ထမ်းဆောင်နေတဲ့လုံညုံရင်ရမြေပဖို့လူသူရဲတပ်ဖွဲ့ဝင်တူမှ ARE time ကိုပြောပါတယ်ARE တိုင်းကနေအချမ်းပြည်နယ်နဲ့တိုင်းတွေကိုပြောင်းရွှေ့သွားပြီးနောက်ဒေသုံသူတွေထဲမှာရခိုင်ပြည်နယ်မှာဒေသုံသူ100နီးပါးနဲ့ချင်းပြည်နယ်မှာဒေသုံသူ20ကျော်ရှိလာပြီဖြစ်တယ်လို့သူကဆိုပါတယ်ခုလိုမျိုးရဲတပ်ဖွဲ့ဝင်တွေဒေသုံမှုများလာခြင်းဟာရဲတပ်ဖွဲ့ဝင်အများစုမှာတိုက်ပွဲဝင်မှုအတွက်အဓိကစည်းရေးလိကျမှုရှိပဲစစ်သားတွေနဲ့အတူစစ်မြေပြင်မှာလိုက်ပါတိုက်ခိုက်နေရတာကြောင့်ဖြစ်နိုင်တယ်လို့ရဲတပ်ဖွဲ့ဝင်ဟောင်းတွေကတုံ့တက်ပြောဆိုပါတယ်အခုကရဲတွေပါဝင်ပြီးစစ်တိုက်စစ်ကြောင်းထိုးလုပ်နေရတာသိတဲ့အတိုင်းရခိုင်မားကလာတိုက်လဲကိုခိုင်ရစစ်ကြောင်းထိုးလဲကိုခိုင်ရဖြစ်နေတာအဓိကပြဿနာကရဲတွေကိုတင်းတန်းကြောင်းမှလဲတနက်အဖြုတ်တက်အဖြစ်လောက်ပဲတင်မိတာနဲ့ကဲနော်ရဲတွေဘဝတွေးကြုံမရှိတာကြောင့်ဖြစ်မယ်လို့ရဲတပ်ဖွဲ့မှစနစ်ကြတာဝန်ထမ်းဆောင်ခဲ့တဲ့ရဲတပ်ဖွဲ့ဝင်ဟောင်းတကူကဆိုပါတယ်ရဲတပ်ဖွဲ့ဝင်တေဆုံးတဲ့ဆင်းတွေဟာနာယခလိုလူသိများတဲ့နေပြည်တော်ရဲဌာနချုပ်မှသာစည်ရင်တိကျရှိနိုင်ပြီးသူတို့အနေနဲ့အပတ်စဉ်တူတဲ့ရဲတပ်ဖွဲ့ဝင်တွေတည်ဆုံတဲ့ဇင်းနဲ့နီးစပ်ရာတပ်ဖွဲ့ဝင်အချင်းချင်းတည်ဆုံတဲ့ဇင်းကသာမှတ်သားထားရခြင်းဖြစ်တယ်လို့သူကဆိုပါတယ်အနာသိမီတနစ်ကျော်ကာလမှာ ARE တိုင်းမှရဲတပ်ဖွဲ့ဝင်အများစုဟာအခြားပြည်နယ်နဲ့တိုင်းတွေကိုမပြောင်းရွှေ့ရရေးအတွက်ဝန်ထမ်းပြောင်းရွှေ့တဲ့ဌာနကိုလက်ငွေထိုးမှု
ตัวเล่นเวจเต็งตรงเลยจ้ะที่ชี้แกเรนูเชื่อใจพ่อแต่วันสิ่งก็ตีอาบะแกเนาะตัวเราเนี่ยมาพยายามช่วยตัวเต็งตรงเลยพี่อะไรเนาะถ้าที่เราตัวดีตัดพ่อเลยเย็ดตัดพ่อเลยทำมาพี่นี่ได้บ่เนาะพอไปนอกจากเรื่องที่พวกเราเนาะแต่ไปเจอเนี่ยพันสิ่งยาชิตาต่อพิวซอลี่คนเอาเยี่ยนอะไรก็เก็บ ก็เก็บบุ๊คซิสเซงก็ตีมีอาการส่วนตัวไม่ใช่ไปเนาะเสร็จแล้วเขาช่วยมีอาการพิวซอลี่ตัวนั้นมาแต่เลยพันสิ่งมีชิ้นเจ้าเคยเจ้าเนี่ยพันสิ่งกันพิวซอลี่มีอาการทัศน์สูงเลยอ๋อมาตัวบ้านตั้งนานสิเนาะพิวซอลี่พิชเชนอมหูเนาะมาเสร็จแล้วก็มาพามันลูกตัวเชิงชาวลูกตัวพิวซอลี่เล่าอะไรเช่นนี้มาใช่ไปเนาะพอไปเจอนอร์ทดีตอนร้อนหน้าจริงจังทัศน์ที่นู้นชัดต่อจีแล้วเนาะ ใช่สิบวันเวชเช้าสามวันผู้ที่ดังอีกาเมล่าเสฉียนี่มาติบไปไหนไปเนาะอีกาเราสมิบไปเช้าผู้ที่ดังเลยแล้วแผ่นใจยิ้มยามยามเจ้าถ้าผู้ใจยิ้มเนี่ยเดี๋ยวตาโกงมือสุดหน้าจอตากาสาสิบวันแล้วแผ่นใจยิ้มจะไปเอาเองสิสักครั้งอารมณ์โง่เมื่อเสฉียนี่ติบไปยาสีบีพี่เจ้าอีกาทบียนไรไป ในใบเขียนจะดูกันหรอผู้ที่ดังสิบวันท่านาจะไปเอาเองอามาดาตัวอย่างคนเสฉียข้ามายาในยาตัวเจริข้ามายาตัวอย่างลิเซงาข้ามายาตัวอย่างอาเซนิดใจยิ้มยามยาวเด็ดถ้าผู้ใจยิ้มเนี่ยจีจะสวยรูปพี่เด็ดลูกทุกอย่างจะมาพบยาทาวะเออันนี้เนี่ยเมื่อเสฉียนี่มาข้ามายาตัวอย่างอาเซโตข้ามายาอายาตัวเจงาข้ามายาในยาเช่าเสตตงเนี่ยข้ามายาในยาตัวเจโต สาเหตุใดยิ่งเลยยิ่งเมื่อสุดยิ่งเนี่ยมานักข่าวข่าวโตเมื่อเช้าเย็นเนี่ยมานักข่าวข่าวชีสแค่โน้ตไปไปแค่เลยลูกที่ชี้ยาวาเลยใช่ไหมแกเนาะอีอาร์ยันส่วนอีพี่อันนี้บ่เนาะสักครั้งนี้คุณผู้ชมตีนี่นะแล้วเราที่จะไปมาเลยผู้ที่เป็นนายจีนยาท่าเลยบ่เนาะลูกพี่เนี่ยเป็นตับบีโร่เนาะที่เป็นเจ้าสุจากุบ่เนาะแล้วเราที่ลูกพี่เนี่ยเป็นตับบีโร่ที่ผู้ที่ลูกสาวบุตรตามยานี่นะครับจ้าเนาะเป็นตามเป็นเช่นนู้
ကျွန်တော်ကိုကျွန်တော်လည်းပြောပါတယ်ကျွန်တော်တို့မမေ့ဖို့လိုတာကကျွန်တော်တို့မှာရရှိထားတဲ့ဂုံတင်းဩဇာအာဏာလုပ်ပိုင်ခွင့်အစရှိတဲ့ဟာတွေကတစ်ချိန်တစ်ခါမိနစ်စက္ကန့်နာရီပိုင်းတို့မှာတမဟုတ်ချင်းပြောက်ကွယ်သွားနိုင်ပါတယ်မမေ့ကြပါလူရင်းနဲ့ဆက်ဆံတဲ့အခါမှာလူရင်းနဲ့ဆက်ဆံတဲ့အခါမှာရှင်းရှင်းပြောရင်တော့ public service ကိုဆိုရင်ပေါ့ဗျာပိုကောင်းတာ public service ဆိုရင်တော့ public service public service ဆက်ဆံတဲ့အခါမှာတတ်နိုင်သမျှဒီလူတို့မှာနှိပ်စက်နိုင်ချင်းဟိုဘယ်လိုကောင်းလဲအရင်ကြီးမောက်မှာထောင်ဝမှုတွေမလုပ်သင့်ဘူးလို့ကျွန်တော်အကြံပြုချင်တယ်။ဘာကြောင့်လဲ။ကဲနော်။ EPC နှိမ့်ဆက်နိုင်ခြင်းနေတာလေသူသိရနော်။ကျွန်တော်လို့ဆိုတော့ဒါရီယာတစ်ချိန်မှာကိုယ့်စီကိုပြန်လှည့်လာတယ်။ကိုယ့်စီပြန်လှည့်လာတဲ့ခါကျရင်အမေကဘာအဖေကဘာနဲ့အကုန်လုံးချုပ်ကုန်မှာ။ဆိုတော့လူတိုင်းကတော့ကတခုကိစ္စတခုဖြစ်လာရင်အကုန်လုံးဟိုလူဒီကိုညာတူကိုညာတောင်းရတာ။ကျွန်တော်လည်းပြီးခဲ့တဲ့ရပိုင်းပြဿနာဖြစ်တာပဲတခုပြဿနာတခုရှိရတာ။အဲရှိခဲ့ချိန်မှာအကုန်လုံးမိတ်ဆွေတွေပေါင်းသူတွေကူလိုက်ပြောဟာဘူးကြောင့်ကဲရဘူးကြောင့်မဟုတ်ဘူးလို့ဒါပြောရတယ်ဘာလို့ဆိုတော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီပြဿနာတခုဖြစ်လာရင်ဖြစ်မလာခင်တဲ့ကြိုတင်ဖြည့်ရှင်းတယ်ကိုကြိုးစားဖြစ်လာခဲ့တယ်ဆိုလေအကောင်းဆုံးပြေလည်အောင်စဉ်းစားလူတိုင်းဟာရှင်းပြရတယ်လူတိုင်းဟာရှင်းပြရရွှေဘုံမှာဆန်နေရဖို့မဖြစ်နိုင်ကဘာမှာမြန်မာနိုင်ငံမှာအချမ်းသာဆုံးဆိုတတိကြီးကလည်းသူ့မှာလည်းခေါက်တနေနေခေါက်ကြိုက်တယ်တောကနေနေရတာနော်အဲ့တော့လူတိုင်းဟာအဲ့လိုဖြစ်နေရတာအခုဟိုနိုင်ငံတော်အုပ်ချုပ်နေတဲ့ဗိုလ်ချုပ်ကြီးမရောက်နိုင်လဲစိတ်တလုံးနဲ့ပွဲပြီးပါတယ်လို့ပြောတယ်ဗိုလ်ချုပ်ကြီးမရောက်နိုင်လဲသူ့မှာတောကနေနေရတာခင်ဗျာသူ့မှာတောကမရှိဘူးသူကိုယ်တိုင်ပြောနော်အဲ့တော့သူတနိုင်ငံလုံးအုပ်ချုပ်နေရတဲ့သူတနိုင်ငံလုံးအုပ်ချုပ်နေတဲ့အချိန်မှာသူ့ကိုဆင်ပြိုင်တိုက်ခိုက်ပြီသူ့ကိုပြုတ်ကြအောင်လုပ်ချင်နေတဲ့လူတန်းစားတွေညားစွာကသူ့ကိုဘယ်ချိန်ဒုက္ခပေးမလို့ဆိုတော့ तू မသိနိုင်တဲ့ကား तू တတိနဲ့နေရတယ်ညားလည်းကောင်းကောင်းအေးရတယ်မထင်နဲ့နောက်တစ်ခုကလည်းဒီသွားတာလာတာအစားတတိကြီးကြီးနဲ့သွားနေရတယ်ပြောတာဆိုတဲ့စကားအစားမလိုအပ်တဲ့စကားနဲ့အပေါ်မပြောမိအောင်အစား तू အများကြီးစဉ်းစားဆင်ခြင်နေဘာလို့ तू ကောင်းဆောင်ဖြစ်လာတာအကယ်၍ तू တက်ချုပ်တယောက်တက်ချုပ်ပုံစံမျိုးပဲ तू ရှိနေမှာဆိုရင် तू ပြောရလာနေလို့ရရင်သွားရသွားပြောလို့ရရရမယ် तू ကတက်ချုပ်ရာဘူးကောနိုင်ငံတော်ဝန်ကြီးချုပ်ရာဘူးကောနှစ်ခုလုံး तू တူတူကြိုင်ထားတဲ့အခါမှာ तू စဉ်းစားရတာကအများကြီးဖြစ်လာတယ်ဆိုတော့ပြောချင်တာဟိုအကောင်လုံးဟာသူ့တော့ကနဲ့သူကြီးပဲသူ့တော့ကနဲ့သူကြီးပဲခင်ဗျာအကောင်လုံးဟာဟိုဗာလဲဟိုရွှေဘုံဝါဆန်နေရတယ်လို့မထင်ပါနဲ့ဘိုးဘူးကြီးကခုနကခင်ဗျားတို့ဒီနိုင်ငံတော်အာဏာရယူလဲလို့ဘိုးဘူးကြီးကပျော်ပြီးတော့တခါလေလုံးဝဟိုဗာခေါ်လဲလုံနန်းဆန်ရွှေဘုံနန်းဆန်ပြီးတော့တကယ်ကိုပဲဟိုဘာဖြစ်လဲမထင်ပါနဲ့အမိတ်ကတော့သူ့ရဲ့အမိတ်ရတယ်ပဲစီစဉ်တာပဲဒါပေမဲ့သူ့ကိုယ်တိုင်အဲ့ဒီအမိတ်တခုညင်ကြချက်တခုတခါတခုပြောဖို့တော့ကိုအများကြီးစဉ်းစားရတယ်ပြီးရင်နောက်ဖြစ်လာနိုင်တဲ့ပြဿနာပေါင်း16000အများကြီးကြိုးစားတယ်ပြီးရင်သူကဘဝရရင်ရတယ်မိသားစုတခုလို့ရဲ့ဘဝရပုံရင်းပလိုက်ရတာပုံပြီးရင်းပလိုက်ရတာပေါ်ပြီးရှင်းပြလိုက်တယ်ခင်ဗျားတို့ကျွန်တော်တို့ကအခုကျွန်တော်ပဲထားပါတော့ကျွန်တော်ဒီနေ့ရုပ်တံမရဖန်ရုပ်တံပြောဦးပြလို့ရပ်လိုက်ပြီးတော့လောကပြောတော့ပါဦးပြလို့ဘလို့ပြလိုက်ပြီးတော့ရတယ်ဘာမှမဖြစ်ဘူး
เนาะตะคูละชิดาว่าจารย์ลาตินจิไปได้ดูเลยจารย์เซ็นเซ็นมาวะเนาะถ้าว่าถ้าเนาะตัวตัวอะไรรู้ไม่เอาอ่ะย่อกว่าย่อบดุอ่ะบดุเม็งอ่ะไปเลยกว่าเม็งเม็งลงเลยดูสิบดุมาดีเนี่ยตัวยกได้มองอยู่จောက်เลยอ่ะบางทีดิตาวินจีอ่ะจีจีเว้ยနိုင်ငံနိုင်ငံစီမံအုပ်ချုပ်ရတာဝန်ဆိုတာခင်ဗျာအနေရနေဇိမ်ခမ်းရတာဝန်တခုတော့မပါဘူးပြနိုင်ငံတော်စီနိုင်ငံစီမံအုပ်ချုပ်ရဇိမ်ခမ်းရတော့ပါအဲ့တော့အားလုံးကကိုတော့ကနေကိုကြီးပဲသူ့မှာလည်းသူတော့ကရှိတယ်တော့ကလည်းမတူးကြဘူးကျွန်တော်ကလည်းကျွန်တော်တော့ကရှိတယ်အခုကျွန်တော်ရုပ်သံကြည့်နေခင်ဗျားတို့မှာလည်းကိုပိုင်းကိုပိုင်းတော့ကလေးရှိတယ်ကိုပိုင်းအခန်းငယ်လေးရှိတယ်ဘာလို့ဆိုကိုပိုင်းဖြည့်ရှင်းရခက်နေတဲ့အခန်းငယ်လေးတွေကိုတိုင်းဖြည့်ရှင်းစဉ်းစားကြိုးစားနေရတဲ့အခန်းငယ်လေးတွေကိုတိုင်းကြော်လွှားနေရတဲ့အခန်းငယ်လေးတွေရှိတယ်ဒါကြောင့်ကိုတိုင်းတော့ကလေးရှိကြတယ်အဲ့တော့ကိုတော့ကမှကြီးတယ်သူ့တော့ကမှတေးတယ်ဘာလို့ဟာမလဲအဲ့တော့အရာအလုံးကကိုကပါလဲဆိုတော့အကောင်းဆုံးဒီပြဿနာတွေကိုမဖြစ်အောင်ဘာလို့ကိုမှဒုက္ခမပေးမိအောင်ကိုကြောင့်ဘာလို့မှဒုက္ခမရအောင်ဖန်တီးရမှာပို့ဆိုးသွားတာအစိုးရဝန်ထမ်းတွေဆိုပို့ဆိုးတာဗျာအခုလျှက်စင်ပြီးဘလောက်တောင်ပြောချင်တဲ့နည်းရောက်လာပြီဒုက္ခတွေပေးထားလဲဆိုရင်လူတိုင်းသိတယ်အခုကျွန်တော်အခုချွေးပြန်တယ်ခင်ဗျားတို့ပြောကြချွေးပြန်တယ်နော်မနေ့တည်းကရုပ်သံမှာလဲခင်ဗျားတို့မြင်တယ်အင်ဂျီမှာအချောက်ကြီးကနေအင်ဂျီတစ်ခုဆိုးဆိုးသွားတယ်ရွှဲသွားတယ်ခင်ဗျားတို့တတိမထားပြီးလိုက်လို့နော်မတတိကအင်ဂျီတစ်ခုလုံးရွှဲသွားတယ်အခုလဲဒါအင်ဂျီကဟိုဘာခေါ်ဒီရောင်ကအင်ကြီးချွေးဆိုရင်တော့မသိတာလေရောင်မလို့ခေါ်မသိတာအခုချွေးရွှဲနေသူကကျက်စင်ပြီဆိုလူတွေဘလောက်စိတ်တော့ကပေးထားတယ်လူတို့ခင်ဗျားတို့သိနေတာကျွန်တော်သိတာလူတို့ကိုစိတ်တော့ကအပေးဆုံးလက်ရှိနတ်ဆက်ကအစိုးရလက်ထက်မှာလူတို့စိတ်တော့ကအပေးဆုံးဌာနပြောပါဆိုရင်ကျက်စင်ပြီကနံပါတ်1ဖြစ်လာထိတ်ဆုံးကပြေးလာစိတ်တော့ကအပေးဆုံးပဲအဲ့လိုစိတ်တော့ကပေးနေကျက်စင်ဝင်ကြီးဌာနဝန်ထမ်းတွေရောခင်ဗျာတော့ကတွေနေနေရတာပဲသူတို့နေတိုင်းဆဲခံနေရတယ်သူတို့လည်းသိနေတယ်နေတိုင်းဆဲခံသူတို့လည်းသိတယ်သူတို့လည်းဘလို့လောက်မှမသိဘူးကျွန်တော်တို့လည်းဘလို့လောက်မှမသိဘူးဘသူမှလည်းဖြေမချတတ်ဘူးအဖြေရှာမဲ့လူတွေရှိလို့ဖြာမယ်ကျွန်တော်တို့ကူရှာမယ်ဆိုရင်လည်းအရှာမခံဘူးပြဿနာကြီးတစ်ခုဖြစ်နေတယ်ဗျာအခုတက်လက်စစ်ဆိုတဏ္ဍာရုံပြတ်နေတယ်မီးပြတ်တယ်တဏ္ဍာရုံဒုက္ခရောက်နေတယ်မီးဒီပြဿနာကြီးကိုဘယ်လိုဖြေရှင်းကြမလဲဆိုတဲ့ပြဿနာကိုပြည်သူလူထုကလည်းမေးနေပြီဝင်ကြီးဌာနကလည်းဖြေရှင်းချင်နေပြီနတ်ဆက်ကအကြီးအကဲတွေကလည်းဖြေရှင်းချင်နေပြီဒါပေမဲ့အဲ့ဖြေရှင်းမှုကိစ္စဘယ်လိုဖြေရှင်းရမလဲသူတို့မသိဘူးသိရင်လည်းဘယ်လိုလုပ်မှာဘယ်ဆံမှမသိဘူးအဲ့တော့ဖြေရှင်းနိုင်တဲ့လူတွေရှိလားဆိုတော့ရှိတယ်အဲ့လူတွေရောဝင်ခွင့်ပေးလားဆိုတော့မဟုတ်ဘူးအဟိုအစင်းအဒီအစင်းတောင်းစင်းကမြောက်စင်းကနဲ့ဘာဟုတ်မလုပ်နိုင်ဘူး။ကိုဟာလိုလိုဒီအရိုးနဲ့၃နှစ်ကျော်သွားတယ်ခုလင်းနေရောက်လာတယ်။တုံရင်တုံရင်ဆိုတော့ညတွေးကြည့်မယ်ဆိုရင်အကုန်လုံးကသူ့ဟာတဲ့သူကြီးပဲ။အခုစိတ်တော့ကပြေဆုံးနေစင်ပြီးဝင်ကြီးစနာတီလေခင်ဗျာသူ့တော့ကနေသူပဲ။အကုန်လုံးတော့ကနေပဲ။လောဆယ်လူတွေလည်းတော့ကရောက်နေ။ဒါပေမဲ့လူတွေရဲ့တော့ကတွေကလျက်စစ်ဝင်ကြီးစနာကိုမှထားတယ်လူတွေရဲ့တော့ကတွေကခင်ဗျာလူတွေဒေါသတွေတော့ကတွေကခင်ဗျာအဲ့လျက်စစ်ဝင်ကြီးစနာကဘယ်တော့မှဘယ်ပုံစံနဲ့အကျွေးဆက်လို့မှမကြည့်ဘူး။တော်တော်လည်းမကြည့်ဘူး။အကျွေးဆက်လို့ကြည့်မဲ့ပုံမပေါ်ဘူး။အဲ့တော့အကျွေးတွေတင်နေပြီ။လက်စစ်ဝင်ကြီးနာသည်ပြည်သူတို့မှာကျေးဇူးကျွေးတွေတင်နေပြီ။ဒေါသကျွေးတွေတင်နေပြီ။တောကကျွေးတွေတင်နေပြီ။လက်စစ်ဝင်ကြီးနာအဲ့ကျွေးတွေတင်နေအဲ့ကျွေးတွေလက်စစ်ဝင်ကြီးဘယ်လိုဆက်မလို့ကျွန်တော်မသိဘူး။တကယ်တင်နေပြီကျွေးရတော့အကြီးအကျယ်တင်နေပြီ။ဒါပေမဲ့တိတ်ပြီးတော့မမြင်ရဘူးပေါ့။ပြီးတော့လက်စစ်ဝင်ကြီးနာလူတွေကဝင်ကြီးဌာနဝင်ကြီးဖြစ်ဖြစ်နောက်ဆုံးပြောရေးဆိုခွင့်ရှိသူများဖြစ်ဖြစ်ပေါ့။ဒီနေ့ဒီချိန်ထိဒီနေ့ဒီချိန်ထိလူတို့ကိုကတိကဝတ်မပေးရဘူး။ကျွန်တော်နောက်တစ်နှစ်ကြာရင်မီးကိုလင်းနေရမယ်။အာမခံတယ်ရမုံမလေးနေပြီးတော့ထိန်လေးနေရမယ်ကျန်တဲ့မျိုးတွေရသေးတော့ရအောင်ရအောင်ဆက်မှုလုံငန်းတွေမိရစေရမယ်ကျွန်တော်တို့အာမခံတယ်မဟုတ်ရင်ကျွန်တော်ထွက်တယ်ကျွန်တော်နှုတ်ထွက်တယ်တစ်ဖွဲ့လုံးမဟုတ်ရင်ကျွန်တော်တို့တစ်ဖွဲ့လုံးကတဲ့လိုလုပ်လို့ရတယ်အဲ့လိုယောက်ျားပီပီသားသားသို့မဟုတ်လူကြီးတွေကောင်ပီပီသားသားသို့မဟုတ်တာဝန်ယူတာဝန်ခံပီပီသားသားခေါင်းဆောင်ပီပီခေါင်းဆောင်ပီပီသားနဲ့ပြက်ပြက်သားသားဂတိကိုလက်စင်ဝင်ချင်တာမပီးရဘာလို့မပီးရထင်အဲ့ခါတော့ပြည်သူဆုံးပြက်ခါပြည်သူလူကောင်စဉ်းစားလိုက်ဘာကြောင့်သူတို့မပီးရထင်ဘာကြောင့်မပီးရထင်သူတို့မပီးရအကယ်၍ကျွန်တော်ဆိုရင်တော့ကျွန်တော်ပြီးမှာဒါကျွန်တော်လက်စဝင်ကြီးဖြစ်ချင်လို့ပြောတာမဟုတ်ဖြစ်လည်းမဖြစ်စိတ်လည်းဝင်စားဘူးအဝင်ကြီးရလို့စိတ်လည်းဝင်စားဘူးတိုးတော့ကျွန်တော်နမူနာပြပြတာကိုလောက်ရမယ့်တာဝန်တစ်ခုနဲ့ပတ်သက်ရင်ကိုပြက်ပြက်သားသားဂတိကိုပေးရတယ်ပေးရတယ်လူဆိုတာလူကောင်းသူကောင်းဆိုတာကိုလောက်တဲ့လူကိုတာဝန်ဂတိကိုရင်းဝင်ပေးရတယ်ဒီနေ့ဒီကာလဒီချိန်မှာကျွန်တော်ဒါလောက်ကိုလောက်ရမယ်ဒါဖြစ်အောင်လုပ်မဖြစ်ရင်ကျွန်တော်တာဝန်ယူရဲထွက်တယ်ကျွန်တော်တာဝန်ယူရဲဒီလိုဟုတ်တယ်ပြောကွာလောက်ရရင်ကျွန်တော်တစ်ခုနဲ့လာမယ်ခင်ဗျာတော့တိုက်ဆိုရေးယူလောက်အဲ့လိုပြက်ပြက်သားလောက်ရတဲ့တတိရှိရတယ်ဒါပေမဲ့အဲ့တတိကျွန်တော်တို့မတွေ့ရဘူးအခုချိန်ကဂရီမပေးရဘူးလောကဂရီမပေးဘူးဂတိလည်းမပေးဘူးဗျာတာဝန်လည်းမယူဘူးဗျာတာဝန်လည်းမခံဘူးဗျာအဲ့တော့ကျွန်တော်ပြည်သူလူထုကချွေးတင်ရဲရဲနဲ့ပြောနေနေကြရတယ်နေ့စဉ်နဲ့အမျှမီးကိုမလောက်အောင်တော့ရတယ်ပြီးရင်ဘရိတ်ကာတွေနေ့အတိုင်းပြဿနာတက်နေတဲ့ကိစ္စမျိုးဒါလက်စစ်ကိစ္စကိုကြုံလို့ဆက်ပြောတော့ဘူးနော်ဘရိတ်ကာဟာမျိုးတွေခင်ဗျားတို့အဲ့ဒီမှာခင်ဗျားတို့ကြုံနေရတယ်မီးကလင်းတယ်ပြီးရင်ပျောက်ဆိုပိတ်သွားပြန်ပြီပြန်လင်းလာတယ်ပြီးရင်ပျောက်ဆိုပိတ်သွားပြန်ပြီပြန်လင်းလာတယ်အနည်းဆုံး၃ချိန်ထက်မကဖြစ်တယ်အဝင်ကြီးတနာလူတွေမြို့နယ်ကလက်စက်ကတာဝန်ရှိသူတွေအဲ့ဒီအတွက်ရှက်ရကောင်းမလဲမသိဘူးတာဝန်ခံမကောင်းမလဲမသိဘူးကိုညံ့တာကိုဝန်ခံဖို့လည်းမပြောနဲ့တာဝန်ခံကောင်းမလဲမသိဘူးအဲ့တော့ပြည်သူလူထုပိုင်ပစ္စည်းတွေကိုဖျက်ဆီးနေတယ်မတူဘူးလားအဲ့လူတွေလောက်နေတယ်မိရတခါပြက်စုလင်းလာတယ်ပြည်ရပြည်သိမ့်ကြောင်ပြုတ်စုကြဘရိတ်ကာကြသွားတယ်မနေ့ကျဘရက်ပြန်လင်းလာတယ်ပြုတ်စုပြန်ပြုတ်ကြသွားတယ်ခင်ဗျာဒီမှာစောင့်နေတဲ့လူကအဲ့နိုင်ဝဲလောက်အတွင်းမှာအဲ့နိုင်ဝဲအဲ့ဒါနိုင်ဝဲလောက်ကြတယ်အဲ့ပက်တလေနိုင်ဝဲတော့မင်းနဲ့ဆက်လောက်ကြတယ်
ไอ้มาตัดไล่จ่าไล่ตัดไล่จ่าไล่มีอ่ะเผาะคนนี่แหละเผาะคนนี่เผาะไปเผาะคนนี่แหละเผาะไปไอ้ห่านี่อ่ะปิซูลูรู้ว่าโอเอ็นซีเซนนี่โหเผ็ดซี้นี่น่ะอยู่ๆเว้ยครับปิซูลูรู้ว่าป่ายสายมุปิซี้นี่โหตะหน้าครับเนี่ยโหไม่เป็ดเป็ดโหเผ็ดซี้นี่น่ะอยู่ๆเว้ยอ่ะล่ะแหละเลซงจีน่ะแชร์กับกองไม่ดีตาวินคันกับกองไม่ดีโหกุกกูดูกองดูกองนี่ลูกกูทีเนี่ยจ้าลงแล้วเราจะไม่ดีกูเฉยดิကျွန်တော်တိတယ်လူကောင်းသူကောင်းဆိုတာကိုကိုတိုင်းပြောရတယ်ဝန်ခံရတယ်ကိုဒါတော့ကျွန်တော်တို့ဗျာဒါတော့ခက်ခဲဖြစ်နေပါတယ်ကျွန်တော်တို့ဒီလိုဖြစ်နေပါတယ်ကျွန်တော်တို့ဘနေရဲ့ဘနလဘလိုတွင်းမှာတော့ကျွန်တော်တို့ဖြောင်းလုပ်ပါမယ်လုံးဝကျွန်တော်ပြည်သူလူအာမခံပါတယ်ဆိုတော့ဟိုပြည်သူလူထုကိုမျက်နှာမူတဲ့အစိုးရတရက်သို့မဟုတ်ဝန်ကြီးဌာနတစ်ခုဌာနဆိုင်တစ်ခုကျွန်တော်ဘဝမှာမသိရင်လေးတော့မြင်သွားခြင်းသေးတယ်ခင်ဗျားတို့လည်းမြင်သွားခြင်းပါဒါမဲ့နော်ဟိုတရားမင်းဟိုဟာလည်းဖြစ်နေပြီဖြစ်နေပြီနော်ဟိုငါတတတော်မမီဟုွယ်ဖြစ်ကုန်မှာအဲ့လိုဆိုတော့ကျွန်တော်ဒီစက်မြင်ရမှာတော့မသိဘူးနော်အဲ့လိုပဲပြောခြင်းတယ်နော်ဒါတော့ကဲဒါတော့ကျော်မင်းရဲ့ EPC ကိုပြပြနေနေဝေဖန်ထားတဲ့ view လေးပဲဖြစ်ပါတယ်เนาะအဲ့တော့ပြန်စစ်စားကြည့်မယ်ဆိုတော့เนาะကျော်မင်းမင်းတို့ကျော်ဆိုးတို့ဆိုတာစစ်တပ်ရဲ့ကြီးစား lobby ဖြစ်ပါတယ်เนาะဒီလိုမျိုး lobby တွေတောင်မှဒီလိုမျိုးမီးမရတဲ့နေရာမှာနေရတယ်ပေါ့เนาะအခုဆိုသူချွေးပြန်ပြီးတော့စကားပြောနေရမှာเนาะဟိုကျော်ဆိုးဆိုလည်းသူတို့ဖမ်းခြင်းတဲ့အချိန်မှာဖမ်းတယ်ပေါ့เนาะအဲ့တော့သူတို့ဒီလောက် lobby လုပ်နေတာတောင်မှအဘမကြည့်ပေါ့เนาะဒီ aircon လေးတောင်မှမထောက်ပတ်နိုင်ဘူးလားပေါ့เนาะအဲ့တော့ဒါစစ်စားစရာပေါ့เนาะဒါတို့လည်းသူတို့ကဘောမလို့ကောင်းနေတော့မှာเนาะโอเคถ้าจอมมิ้นพี่รอดีแล้วป่ะเนาะทีนี้ตะเดนอ่ะสะสมจิไปแล้วเจซุติมาเลยญาติในบ้านจําไม่จํานะรอบหน้าตะเดนโดนเนี่ยเปลี่ยนละครับเนาะ